Chiro le, come ling and a liga, get beat a tray. When you see the cargo, pap beat a lay, have a mind ball, pap beat a lay. Minglava. You need to know Pabama or Charo. Capcut never no. Capcut go down video, slow motion video, the Pope, the low armless rolling go, Pabapita of Japane. Okay, Capcut saw where they go one line, no? Capcut saw a machine, Play Store, my town, Yavane. We Capcut one line, P. New project, no? New project on a video. Yet had a video, no? I yet had a video. You like me? It had a video you like, no? Slow motion low video, and I can't you like me, P. No can't see one, the danger and temas, or the Alio Muyen than Chalabane. Okay, the muse only an element as well. Damabara, one. Okay, be doing General the danger and tema, danger and Mr. Machidos oriented Doma, dangers of your Yashala, I don't remember 10 years, Shallow Rema, not a town that I did the Annie Telebame. Okay, teacher neighbor. Okay, Tiago, slow motion, be a general color grading a lot, no? Slow motion low map that video out of the Dolly, Dolly around general slow motion be on China Kaya on the lowness or Chinley open, no? Okay, in the Allegany piano, you know? The Chilean line, the piano, and General. The slow motion low in the time marginal, the logenet pine, cologenet pine, or general caralo, pine line, pine be marginal, early pine ha, or general logen low, a navy, a mian BP general low, general the near video, the congo, the neighbor, a native who mian cool low much about it. Okay, original mass, slow motion low wood, must be one, speed or nail. Speed on the man, the Mamma Mubi have Norman's watch, original. The Bowman video Madonna, which know the slow motion video Capenama Dominus, which know the CUV, the counting at Doma, a neo of Mian, no long Doma. Which know at the imaginal Dima to add the two low bizarre beta, and general China who you like me. Video Mataloka, Yamia set them Bian Chama. Okay, do it the body aga Dimavano. The 1A so in a normal, 1A so in normal. Now the Aoyali, general, the nearly one. Aoyali nearly. Aoyali nearly about that valley, Miali, one. About that valley, Miali. I'm a general load chain of your. Okay, believe me. Okay, that's one nearly near on it. Bone nearly 10 with me. Nearly 10 minutes. Being the Miane Harry or the nearly should be them. In the Apian needed happen. Outside my pian needed. I don't know by any time as well. I'll call nearly to be them. Okay, Biami play Jimmy. Okay, that's one same be, or I'm a tabby me about an early time here. That need out, but he touched it. Okay, Dinama, the Tanedi don't know what the John Loma, and San Bian Jimmy. Okay, Tinialiane, Salogen, the Lona Makada had a nearly chatolame. Okay, Tinola on a chatolame. Okay, Bian Jimmy.
Okay ကျွန်တော်တီးလုံးနဲ့မကိုက်သေးဘူးနည်းလေးပြန်ပြီးတော့ထည့်ပေးမှာနော်ဒါတော့ကိုလိုချင်လို့တီးလုံးနဲ့အဆင်ပြေအောင်နော်ကိုစိတ်ကူးနဲ့ကိုလောက်အောင်ပါဗောနော် Okay ဒါဆိုရင်ကျွန်တော်တို့ဒီတီးလုံးနဲ့ကိုင်မကကျွန်တော်ပြန်ပြီးတော့ play ကြည့်ပါဗောနော်โอเคဒါဆိုရင်ကျွန်တော်တီးလုံးလေးနဲ့ကိုင်သွားပြီဗောနော်အဲ့တော့မစ်စီတို့ကဒီ color ပြောင်းချင်ရင်လည်းပြောင်းပါနော် color မပြောင်းချင်လည်းပြန်ထားလိုက်ရတယ်ကျွန်တော်ကတော့ဒီဟာလေးကိုနောက်ကပြောင်းသွားတဲ့ဗီဒီယိုလေးကို color grading လုပ်ပါဗောနော် color grading လုပ်မယ်ဆိုရင်ကျွန်တော်တို့ဘယ်လိုသွားရမလဲဆိုတော့ကိုလုပ်ချင်တဲ့ဗီဒီယိုကိုတစ်ချက်ထောက်မယ်ဗောနော်ထောက်ပြီးသွားရင်ဒီမှာ fader ရှိရဗောနော် fader ကိုသွားမယ်ဒါမှမဟုတ် fader ကိုသွားမယ်ဆိုရင်သူပေးထားတဲ့ original တွေကိုကျွန်တော်ကတောင်းရမှာဗောနော်အခုကျွန်တော်က fader ကိုမသုံးချင်ဘူးဆိုရင်ဒီမှာ adjust ဆိုတာရှိတယ် adjust ကကြတော့ကျွန်တော်တို့ color ကိုစိတ်ကြိုက်ပြောင်းလို့ရရပါတော့ကျွန်တော်တို့ adjust နဲ့သုံးပါမယ် okay အလင်းမှောင်အမှောင်ဘက်ကိုနည်းနည်းလေးတောင်းရပါတော့ contrast ကိုနည်းနည်းလေးစိမ့်တဲ့ဘက်ကိုသွားမယ် saturation ကိုကြာနည်းနည်းလေးစိမ့်တဲ့ဘက်ကိုပြန်သွားမယ် exposure ကတော့ကျွန်တော်တို့အရင်မတင်ဘူးပေါ့နော်နည်းနည်းတော့ပဲဒီထဲမှာအဓိကတော့ဒီကောင်ပေါ့နော် HSN ဆိုတော့ဒီကောင်လေးပေါ့နော်ကျွန်တော်ဒီကောင်က color ကိုချိန်ပေးမှဖြစ်ပါတယ်ကျွန်တော်တို့ color ကိုဟိုလိုတဲ့ဘက်အရောင်ဘက်ကိုဆွဲမှာပေါ့နော်ကျွန်တော်လူရဲ့ color ကိုမထိခိုက်အောင်နည်းနည်းလေး cue ဆိုင်ပါနော် okay ကျွန်တော် black tone ကိုပို့ပြီးကြိုက်တာဖြစ်တဲ့အတွက် black အနက်ရောင်ဘက်ကိုသွားမယ်ပေါ့နော် okay ဒီညပါနော်အစိမ်းနေရာမှာကျွန်တော်က black ကိုသွားမှာပေါ့နော် okay ဒီ saturation ဆိုတဲ့နေရာမှာအစိမ်းကနေပြီးကျွန်တော်တို့0ထိ0မဟုတ် -100 ပေါ့နော် -100 ရှာလို့ရှော့လိုက်မယ်ဆိုရင်ကျွန်တော်တို့ color ကအနက်ရောင်ဖြစ်သွားပြီနော်လုံးဒါဆိုရင်လုံးလေးနက်သွားပြီဒီအပြာတွေကတော့ဒီဗီဒီယိုထဲမှာအပြာရောင်တိတ်မပါတဲ့အတွက်တိတ်မတက်ရဘူးပေါ့နော် okay ဒီဟာတွေကတော့ဒီအင်ကြီးမှာပန်းရောင်တွေပါတယ်နည်းနည်းလေးတက်ရောက်မယ်ဒီ channel လေးကိုတော့ကိုလိုလိုချိန်မယ်ပေါ့နော် okay ကျွန်တော်စိတ်ကြရပြီဆိုရင်အမှန်ကြီးလေးနှိပ်လိုက်ပါ okay ဒါဆိုကျွန်တော်တို့ color လေးပြောင်းသွားပြီပေါ့နော်အဲ့တော့ကျွန်တော်ဒီသချင်းလေးနဲ့ပြန် play ကြည့်မယ်โอเคဒါဆိုရင်ကျွန်တော် slow motion နဲ့ဒီ color grading လုပ်တာလေးရသွားပြီပေါ့နော်ဒီချင်းလေးကိုလည်းကျွန်တော်တို့ဗီဒီယိုနဲ့ကိုက်အောင်မလိုတာတွေဖြတ်ထုတ်လိုက်မယ်ပြီးရင်နောက်ဆုံးပိတ်ကို fade out လေးလုပ်လိုက်မယ်ပေါ့နော်ဒီဒါဆိုရင်ချင်းလေးကကျွန်တော်တို့တူတူလေးပဲပြီးတာနော်โอเคအားလုံးပဲဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင် like and share လေးလုပ်ခဲ့ပေးပါကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီဗီဒီယိုကြိုက်တယ်ဆိုလို့ရှိရင်လက်မလေးထောက်နေရလေးကိုနှိပ်လိုက်ပေါ့မကြိုက်ဘူးဆိုလို့ရှိရင်တော့ဟောလို့လက်မအောက်ချနေရတော့နှိပ်လိုက်ပေါ့ဗျာနော်ဗီဒီယိုတွေအများကြီးတင်ပါမှာအဲ့တော့ကြောင့်မို့လို့ခေါင်းအောက်မှာရှိတဲ့ subscribe ဆိုတဲ့ click ကိုလေးကိုနှိပ်ပေးပါပြီးတော့ bell ဆိုတဲ့ click ကိုလေးလည်းနှိပ်ထားပေးပါအဲ့တော့မှနောက်ထပ်ဗီဒီယိုတွေတင်နေဆိုလို့ရှိရင် YouTube ကအသိပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ